အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဖတ်ပြသွားမယ့်စာအုပ်ကလေးကတော့ဆရာမြတ်တန်တင်ရဲ့လေလွင့်သူဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်ရှင်မြမပြန်သူဤအမဂျေဒီစလင်းချရေးတဲ့ဂျုံရင်းထဲမှာလိုက်ဖန်သူ The Catcher in the Rye ဆိုတဲ့ဒီဝိတုကလေးကိုကျွန်တော်ဖတ်ပူတာကြပြီကြာစို့1960ပြည့်နှစ်တဝိုင်းလောက်ဖြစ်မယ်ထင်တယ်ဒီစာအုပ်ကလေးကိုတွေ့ပုံနဲ့ဖတ်မိပုံကလည်းနည်းနည်းဆန်းပါတယ်တနေ့မှဘိုးချုပ်လန်တောင်နဲ့28လမ်းတောင်ပလက်ဖောင်းပေးမှာချရောက်နေတဲ့ကလာစားအုပ်ဆိုင်လေးဒီဇိုင်းကိုကျွန်တော်ဝင်ကြည့်မိတယ်။စားအုပ်ဆိုင်ကတည်တည်ကလေးပါ။သူခင်းကျင်းထားတဲ့နေရာကပြာတနေရာဆောက်လာတာရှိပြီးတော့ခင်းထားတဲ့စားအုပ်ရေးတွက်ကလည်း30-40လောက်ပဲရှိမယ်။ဒီတင်စားအုပ်တွေကိုဟိုလျှောက်လန်ဒီလျှောက်လန်လုပ်ရင်းနေ။အဲ့ဒီစားအုပ်တွေကိုသွားတည်တာပဲ။အဲ့ဒီစားရေးဆရာကိုကျွန်တော်တစ်ခါမှလည်းမကြဘူး။တစ်ခါမှလည်းမဖတ်ဘူး။ဒါပေမဲ့စားအုပ်နာမည်ကကြုံရင်းထဲမှာလိုက်ဖန်သူဆိုတော့နည်းနည်းစမ်းနေတယ်။အဖုံးကလည်းကောင်းလေးတယောက်တရေတစ်တာကလေးလက်မှာဆွဲလို့အဖုံးမှရထားတာက16နှစ်အရွယ်လူငယ်ကလေးတယောက်ရဲ့ဇက်လန်နေ။ဤစာအုပ်ကိုဖတ်၍အလန့်တကြားဖြစ်ကောင်းဖြစ်မယ်။ရေကောင်းရေရမယ်။ရင်းနေအောင်ခံစားရကောင်းခံစားရမယ်။တို့ရတွင်ဘယ်တော့မှမင်းနိုင်မည်မဟုတ်ဒီမှာကတေးကြသည်လို့ရေးထားသည်။ဒီတင်နာမည်နဲ့ဇက်လန်ကိုကျွန်တော်စိတ်ဝင်စားသွားတယ်။နောက်တစ်ချက်ကအဲ့ဒီတုန်းကကျွန်တော်တို့မြမဝိထုလောကမှာပြာ60တန်ဝိထုကလေးတွေခေစားနေတဲ့အတွက်မိပြီးရေးတင်တယ်လို့ရေးတင်ရင်လည်းရေးရအောင်ဆိုပြီးအဲ့ဒီစာအုပ်ကလေးကိုဈေးမစစ်ဘဲနဲ့ကျွန်တော်ဝယ်ခဲ့တယ်။ဈေးနှုန်းကိုလည်းကြည့်အောင်လေစာအုပ်ဟောင်းစီတအုပ်မှတမယ်ဒီတော့ကလက်ဖက်ရည်တစ်ခွက်ပို့ဆိုတော့ဒါနဲ့ဝယ်လာပြီးပြစ်ထားလိုက်သေးတယ်။ရုတ်တရက်မဖက်ဖြစ်သေးဘူး။နာမည်ကလေးစမ်းပြီး16နှစ်အရွယ်ကောင်းကလေးတယောက်ရဲ့ဇလန်းဆိုတော့ခပ်ပေါ်ပေါ်ခက်ညံ့ညံ့နေကြပါနေမှာပဲလို့အောင်းမိလိုက်တယ်။စာအုပ်ရဲ့နောက်ကျောပုံမှာလည်းစာပေလောကကိုတုံလုံးခြောက်ခြားသွားစေမယ်။စာပေဖျက်မှုကြီးတစ်ခုယခုနှစ်များအတွဲအထူးခြားဆုံးစာအုပ်တအုပ်မိမိကိုယ်ကိုမိမိလိုက်လံရှာဖွေလိုသောအသက်16နှစ်အရွယ်ဟိုတင်ကော်ဖီရဲ့ဇလန်းသူ့ဘဝတွင်နားမလည်သောအခြေအနေများကိုကြုံတွေ့ရသည့်အခါတွင်နယူးယောက်မြေအောက်လောကသို့48နာရီကြာရောက်သွားတဲ့လူငယ်လေးတူပထမစာမျက်နှာကိုဖတ်လိုက်သည်နှင့်သူနှင့်အတူဆွဲမော့ဖယ်ကောင်းသောခရယံစွန်းစားကံပြီးဆုံးသွားသည့်အထိလက်ကမချနိုင်သောစာအုပ်ဖတ်ရင်ရေရမည်လောငိုရမည်လောဆိုသည်ကိုလည်းမဝေခွဲနိုင်ဖြစ်ရမည်လို့ရည်ထားသည်ဒီညုံးကိုဖတ်ပြီးတော့လဲကျွန်တော်မဖတ်ဖြစ်သေးဘူးစာအုပ်တွေမှာဒီလိုပဲရေးကြတာပဲမဟုတ်လားတာမန်ရေးရိုးရေးစင်ပဲလို့ကျွန်တော်ထင်လိုက်တယ်ကျွန်တော်ဝေလာခဲ့တာကတော့စာအုပ်ရဲ့နာမည်နဲ့16နှစ်ရွယ်ကောင်းလေးတယောက်ရဲ့ဇလန်းဆိုလို့စိတ်ဝင်စားပြီးဝယ်လာတာ။စာရေးဆရာကလည်းကိုတခါမှမဖတ်ဘူးသေးတဲ့စာရေးဆရာ။ "तू ဘာရေးမလဲ။16နှစ်ရွယ်ကောင်းလေးတယောက်ရဲ့လမ်းတရေဖြစ်သွားတယ်။ပြီးတော့နယူးယောက်မြို့ရောက်လောကရဲ့ရောက်သွားတယ်။ဒီလိုနဲ့လူစုကလေးတယောက်ဖြစ်သွားမယ်။ပြီးတော့နောင်တရချင်ရမယ်ပေါ့။ဒီလိုပဲဖြစ်မှာပဲလို့ကျွန်တော်ထင်လိုက်မိတယ်။တနေ့မှတော့ပြင်းပြင်းရှိလို့ကောက်ဖတ်တော်မှာဒီစာအုပ်ဟာကျွန်တော်ထင်သလိုလန်တရဲ့အကြောင်းကိုရေးထားတာလည်းမဟုတ်ဘူးနယူးယောက်မြေောက်လောကအကြောင်းကိုရေးထားတာလည်းမဟုတ်ဘူးစံမှုပဲကြလို့ကြောင်းထုတ်ခံရတဲ့အတွက်အိမ်ကိုမပြောင်းရဲတဲ့ကျောင်းသားလေးတယောက်အကြောင်းကိုရေးထားတာကိုသွားတွေ့ရတယ်အိမ်မပြောင်းရဲတော့နယူးယောက်မြို့ကြီးထဲမှာပါလာတဲ့ပတ်စံကလေးတွေကုံလောင်ရှောက်သွားပြီးတော့အိမ်ပြေးလုံမယ်လို့စိတ်ကူးနေတဲ့လူငယ်လေးတယောက်ဒါပေမဲ့လန်တရဲ့လည်းမဟုတ်အိမ်ပြေးလည်းမဟုတ်လောကကြီးကိုမကျင်းတဲ့နေတဲ့ကောင်းလေးတယောက်သူမကျင်းတဲ့ပုံဟာကျွန်တော်တို့ငငယ်တုန်းကလောကကြီးနဲ့ပတ်ဝန်းကျင်ကိုမကျင်းမနှက်ဖြစ်နေရတဲ့တူနေတယ်အခုခေတ်လူငယ်တွေပတ်ဝန်းကျင်နဲ့လောကကြီးကိုမကျင်းတဲ့ပုံနဲ့တွားတူနေတယ်နောက်လဲအဲ့ဒီအရွယ်မှာရှိတဲ့လူငယ်လေးတွေရဲ့မကျင်းတဲ့ပုံမျိုးနဲ့တွားတူနေတယ်နောက်တော့အိမ်ကမပြေပြစ်တော့တဲ့လောကကိုသူသဘောပေါက်သွားတယ်ပတ်ဝန်းကျင်နဲ့လျော့အောင်နေတတ်သွားတယ်လူငယ်တယောက်ရဲ့ခံစားမှုလူငယ်တယောက်ရဲ့ပောက်ကွယ်မှုလူငယ်တယောက်ရဲ့မကျင်တဲ့မှုလူငယ်တယောက်ရဲ့ပဝင်မြင့်မှုလူငယ်တယောက်ရဲ့ဘဝအမြင်ပြောင်းမှုဒါတွေအားလုံးကိုတွေ့နိုင်တယ်ကျွန်တော်အဲ့ဒီဝိထုကိုကြိုက်သွားတယ်ကျွန်တော်တို့လူငယ်တွေဖတ်စီချင်လာတယ်တိတိမြမပြန်မယ်လို့အဲ့ဒီတုန်းကစိတ်ကူးခဲ့တယ်အကြောင်းကြောင်းနေကြောင်းမပြန်ဖြစ်ခဲ့ဘူး1960ပြည့်နှစ်လောက်ကမျိုးဆက်လူငယ်တွေလူကြီးဖြစ်သွားပြီမဲ့ဒီစာအုပ်ကိုကျွန်တော်မပြန်ဖြစ်ခဲ့ဘူးအခု1980ပြည်ပိုင်းနောက်ပိုင်းမှာတော့မျိုးဆက်သစ်လူငယ်တွေကိုမြင်ရတော့ကျွန်တော်ဒီစားကိုသွားပြီးတရားရတယ်။ဒီမှာရင်ကျွန်တော်နောက်တစ်ခေါက်ဖက်ပြီး
ချက်ချင်းမြန်မာကောက်ပြန်လိုက်တယ်။စာရေးဆရာဂျေရီစလင်းချာဟာဝိတုဒူတွေကိုအရေးများတော့လဲစာအုပ်အနေနဲ့သုံးအုပ်ပဲထုတ်ဘူးတယ်။ပထမစာအုပ်ကအခုကျွန်တော်မြန်မာပြန်နေတဲ့ဂျုံငင်းတွေကလိုက်ဖန်သူဆိုတဲ့စာအုပ်။နောက်တော့ကတော့ Franny Indisu Franny ရဲ့စွန်နီဆိုတဲ့စာအုပ်။နောက်တော့ကတော့ထုတ်ကိုမြင့်မြင့်တယ်မှာလက်သမား Race High The Race Bean Cabina ဆိုတဲ့စာအုပ်။ဒီသုံးအုပ်ပဲရေးတယ်သောဟုတ်စလုံးဟာထူးခြားတဲ့စာအုပ်တွေကြီးပဲဒီစာအုပ်ကတော့အထူးခြားဆုံးလို့ဆိုနိုင်တယ်ဒီစာအုပ်ဟာကျွန်တော်တို့ရှိမှာနေမဲ့ခေတ်သစ်ကဏ္ဍဝင်စာအုပ်စာရင်းဝင်သွားတယ်တချို့ကဒီစာအုပ်ဟာလူငယ်တွေရဲ့စိတ်ဓာတ်ဗေဒကိုဖော်ပြတဲ့စာအုပ်တချို့ကတော့ဒီစာအုပ်ဟာအခုခေတ်စားနေတဲ့ဘဝပဒနာဝါဒရဲ့အဓိပ္ပာယ်ကိုဖွင့်ထားတဲ့စာအုပ်တချို့ကလည်းဒီစာအုပ်ဟာလူငယ်ပြည်ပြည်စာအုပ်တချို့ကလည်းဒီစာအုပ်ဟာအနုပညာလက်ရမြောက်တဲ့ဝိတုကောင်တပုတ်လို့ပြောကြတယ်။လွန်ခဲ့တဲ့10နှစ်လောက်ထမှာတယ်။အမေရိကန်တိုင်းမဂ္ဂဇင်းက20ရာစုအကောင်းဆုံးစာအုပ်တရာကိုရွေးခဲ့တယ်။21ရာစုအတွင်း20ရာစုအတွင်းထွက်သမျှစာအုပ်အမျိုးမျိုးတွေကရွေးတာပါ။အဲဒီ20ရာစုရဲ့အကောင်းဆုံးစာအုပ်တွေထဲမှာအခုစာအုပ်ဟာတအုပ်အပါအဝင်ဖြစ်တယ်။ဘာကြောင့်ဒီလောက်ကောင်းကလေး။ဘာရီကောင်းကလေးဆိုတာကိုတော့ဖတ်ကြည့်ရင်သိပါလိမ့်မယ်။စာရေးဆရာဟာ1919ခုနှစ်မှာမွေးလို့အခုချိန်မှာအသက်60လောက်ရှိပါပြီ။ဒီစာအုပ်ကိုရေးတော့ကအသက်40ကျော်လောက်မှရေးမယ်ထင်ပါတယ်။ဒါပေမဲ့သူဝိထုကို66နှစ်ကောင်လေးရဲ့စကားအဲ့ဒီအတွေ့အဲ့ဒီခံစားချက်နဲ့ရေးထားပါတယ်။ဒါဟာလည်းဒီစာအုပ်ရဲ့ထူးခြားချက်တစ်ခုလို့ဆိုနိုင်တယ်။66နှစ်ရွယ်ကောင်လေးတယောက်ရဲ့စကားနဲ့ရေးထားတဲ့အတွက်အမေရိကန်လူငယ်လေးတွေရဲ့ဖန်စကားတွေအများကြီးပါပါတယ်။သူတို့လေတံတွေအများကြီးပါပါတယ်။ဘာသာပြန်တဲ့အခါမှာလဲစာရေးဆရာရဲ့မူရင်းအပေါ်ကိုမိအောင်မလွဲတာမရှောင်တာတော့ပဲဘန်စကားတွေကိုလည်းစူးစမ်းပြီးပြင်ရပါတယ်။သူတို့ဘန်စကားတွေကိုလည်းထည့်သုံးရပါတယ်။ဥပမာအခုကျွန်တော်လူငယ်တွေတုံးနေတဲ့ hot shot တို့ဘာလို့ဆိုတာတွေဟာသူတို့စီကလာတဲ့ဘန်စကားတွေပါ။ဒီလိုစကားတွေမှာကျွန်တော်မပြောင်းလဲတော့ပဲ hot shot လိုပဲတုံးလိုက်ပါတယ်။ jingle လို့ခေါ်တယ်။ပြောတဲ့စကားတွေဟာအရင်ကောင်းတာပဲ။အပြတ်မိုက်တာပဲဆိုတော့စကားတွေကိုလည်းမလွဲတာမရှောင်တာထည့်ပြီးတုံးရပါတယ်။ဒါတွေကိုဖြုတ်လိုက်ရင်ဒီဇလန်ဟာခလေးတယောက်ကခလေးလူတွေ့ပြီးခလေးလူပြောတဲ့ဇလန်မဟုတ်တော့ပဲလူကြီးတယောက်ကခလေးတယောက်ကြောင့်ကိုလူကြီးလူပြောနေတာပဲဖြစ်မှာပါပဲ။ဘန်စကားဆိုတာဟာခေတ်တိုင်းမှာပုံမြဲပါပဲ။မခိုင်မြဲတဲ့အဓိပ္ပာယ်မရှိတဲ့ညဉ့်ဉန်းတဲ့ဘန်စကားများဟာပျောက်သွားပြီးခိုင်မြဲတဲ့အဓိပ္ပာယ်ရှိတဲ့တင့်လျော်တဲ့ဘဝနဲ့ဟမ်းမိတဲ့ဘန်စကားများဟာအရှိတီတက်ကြံခဲ့ပြီနေ့စဉ်သောဝေါ်ဟာရာတွေဖြစ်လာပါတယ်ဒါမှသာဘာသာစကားတစ်ခုဟာအသက်ရှင်နေတဲ့ဘာသာစကားတစ်ခုဖြစ်မှာပေါ့ဥတိုရဲ့ယာမယကံမှာအဲ့ဒီခေတ်ကဘန်စကားတွေအများကြီးပါပါတယ်အဲ့ဒီဘန်စကားတွေတဲကကောင်းနေလူလူရဲ့ဘဝနဲ့ဟမ်းမိတဲ့အခြေအမြင်ရှိတဲ့ဘန်စကားတွေဟာကြံရစ်ပြီးကျွန်တော်တို့ပြည်တံတွေထဲမှာထည့်လာကြတဲ့အတွက်ကျွန်တော်တို့ရဲ့ဘာသာစကားဟာရှင်သန်ဖွံ့ဖြိုးခဲ့ရခြင်းဖြစ်ပါတယ်ဘေဘန်စကားကကြံပြီးဘေဘန်စကားကပျောက်သွားမလဲဆိုတာကိုတော့နောင်မျိုးဆက်ကဆုံးဖြတ်မှာပါယောက်ျားလေးတွေကိုဘဲလို့ခေါ်တာဘန်စကားပဲငတိဆိုတာလည်းဘန်စကားပဲမိန်းကလေးတွေကိုဟိုတုန်းကညာလို့ခေါ်တယ်ဒါလည်းဘန်စကားပဲမဒီစေဆိုတဲ့စကားလုံးတွေဟာလည်းဘန်စကားတွေကြီးပဲဝက်ဂိုင်းဘောစတာတွေဟာလည်းဘန်စကားတွေပဲတချို့ကဆိုင်းသမားဆက်သမားတွေစီကလာတာတချို့ကဖဲသမားကသားစွားစွာလာတာအရက်ဆိုတာကျွန်တော်တို့မြန်မာစကားမဟုတ်ဘူးအာယာဘီကလာတာအာရဘီကလာတာတချို့စကားလုံးတွေကလည်းဘယ်ကလာမှမသိဘူးဘယ်လိုပဲဖြစ်ဖြစ်ခင်နဲ့လျော်ညီတဲ့လူတို့ဘဝနဲ့ထိဟမ်းမိတဲ့နားလည်လွယ်တဲ့ဆိုရင်စကားလုံးတစ်ခုဟာဝေါ်ဟာရာဖြစ်သွားရတာပဲအရှိတီမဲမတည်ဘူးဆိုတာကိုတော့ဘယ်သူမှမပြောနိုင်ဘူးနောင်မျိုးဆက်ကဆုံးဖြတ်မှာပါနောင်ခေဘာသာဗေဒပညာရှင်တွေကအဲ့ဒီစကားလုံးတွေကိုကြည့်ပြီးကျွန်တော်တို့ခေတ်ရဲ့ဘာသာဗေဒကိုခြေရောက်ောက်လိမ့်မယ်အတိမ်နဲ့ကိုခံမှန်းကြလိမ့်မယ်ဒီဝိထုကိုဘာသာပြန်ရမှာမူရင်းစာရေးဆရာကသူတို့ခေတ်ကောင်းလေးတယောက်ရဲ့ဇယိုင်းကောင်းလေးတယောက်ရဲ့သဘောတဘာဝကိုပေါ်လင်းစေခြင်းလို့ဘန်စကားတွေကိုသုံးသွားတယ်ဒါကြောင့်ကျွန်တော်ကစူးစမ်းပြီးဘာသာပြန်သုံးရတယ်ကျွန်တော်ကြိုက်တာမကြိုက်တာကျွန်တော်လက်ခံတာလက်မခံတာနဲ့မဆိုင်ဘူးသူ့စာအုပ်ကိုဘာသာပြန်ရင်အဲ့ဒီပုံမှာပဲကျွန်တော်တက်နိုင်ဆုံးသစ္စာရှိရမယ်အချင်းချုပ်တာကတော့တမျိုးပေါ့သူ့စာအုပ်ကိုလည်းဘာသာပြန်သည်က
ကိုထဲကျင်နာရီလျှောက်တဲ့ကိုဖြုတ်ကျင်နာရီလျှောက်ဖြုတ်ကိုကြိုက်ရတဲ့မကြိုက်တာပဲလျှောက်လို့နေရင်သူ့ကိုစော်ကားရရောက်မယ်မကောင်းဘူးမြတ်တန်းတည်းကျွန်တော်ဖြစ်ပျက်ကိုနားထောင်ခြင်းသလားနားထောင်ခြင်းနဲ့ဆိုရင်ကျွန်တော်ဘယ်မှာမွေးတယ်ကျွန်တော်ငယ်ငယ်ကဘလို့ကျွန်တော်ကိုမမွေးခင်ကျွန်တော်မိဘတွေကဘာလုပ်တယ်ပြီးတော့ကျွန်တော်ငယ်ငယ်ကဒေးဗစ်ကော်ပါဖီလိုစစ်စင်ရရနေခဲ့ရတယ်ဆိုတာတွေကိုခင်ဗျားကတော့နားထောင်ခြင်းမလားမပြောတတ်ဘူးဒါပေမဲ့အမှန်ပြောရရင်တော့ဒါတွေကိုကျွန်တော်တိတ်မပြောချင်ပါဘူးဘာဖြစ်လို့လဲဆိုတော့ဒါတွေကိုပြောရတာကျွန်တော်ညီငွေတိန်ဒါကပထမအချက်နောက်တစ်ချက်ကတော့ကျွန်တော်မိဘတွေရဲ့ကိုရီးကိုဒါတွေကိုပြောရရင်သူတို့နှစ်ယောက်စလုံးသွေးတက်ပြီးဦးနောက်သွေးကြောနှစ်ခါစီလောက်ပြက်ကုန်ကြမှာသေးရတယ်ကိုရီးကိုရာတွေကိုပြောတာသူတို့ကမကြိုက်ကြဘူးလေအထူးသဖြင့်အဖေရဖို့ဆိုတယ်သူတို့နှစ်ယောက်စလုံးဇင်းလုံးချောကြည့်ပဲလို့ကျွန်တော်မပြောချင်ပါဘူးဒါပေမဲ့ကျွန်တော်မိဘတွေကနည်းနည်းတော့အကဲဆက်တယ်အခုခမရတို့ကိုကျွန်တော်အထုပ်ပတိတစ်ခုလုံးကိုပြောပြမှာမဟုတ်ပါဘူးပြီးခဲ့တဲ့နာတာလူပွဲတော့တဝိုင်းလောက်ကကျွန်တော်တွေ့ခဲ့တဲ့ယူနန်းနဲ့အတွေ့အကြုံလေးတစ်ခုကိုပြောပြမလို့ပါကျွန်တော်ဘလောက်ခံလိုက်ရတယ်အခုအခြေအနေမျိုးကိုရောက်လာခဲ့တဲ့ဆိုတဲ့အကြောင်းကလေးပါဒီအကြောင်းဒီဘီကိုလည်းကျွန်တော်ပြောပြပါပြီ။ဒီဘီဆိုတာကတခြားမဟုတ်ပါဘူး။ကျွန်တော်အကိုပါ။သူကဟောလီဝုဒ်မှာအခုကျွန်တော်ပြောနေတဲ့နေရာနဲ့ဆိုရင်တိတ်မဝေးဘူး။စနေတို့တနင်္ဂနွေတို့ဆိုရင်ကျွန်တော်စီကိုအမြဲပဲလာလိရှိတယ်။နောက်လာလာကျွန်တော်အိမ်ကိုပြန်ပြေးရင်သူပဲသူ့ကားနဲ့လိုက်ဖို့ပြင်မယ်လို့ပြောထားတယ်။သူ့မှာရေဝါကားတစ်စင်းရှိတယ်။ရေကွာကားလေးကတော်တော်ကောင်းတဲ့အင်္ဂလိပ်ကားလေးပြ။တနာရီမိုင်းနေရာလောက်မောင်းလို့ရတယ်။သူ့ဝယ်တုန်းကဒေါ်လာ4000လောက်ကြတယ်။အခုတော့ဟန်ကျနေပြီဆိုတော့ဟိုတုန်းကတော့သူကစားရေးစရာပြဝိထုတူလေးတွေပါလေးတွေရေးတယ်။လက်ဝတ်တော့ရွှေငါးကလေးနဲ့ဝိထုတူများဆိုတဲ့စာအုပ်တောက်တောင်ထုတ်ခဲ့သေးတယ်။တကယ်ကတော့ခင်ဗျာသူ့နာမည်ကိုမကြဘူးမဟုတ်လား။သူ့ဝိထုတူပေါင်းချုပ်ထဲမှာကျွန်တော်ကြိုက်ဆုံးလက်ဝတ်တော့ရွှေငါးဆိုတဲ့ဝိထုတူလေးကိုအကြိုက်ဆုံးပဲ။ကောင်လေးတယောက်ဟာသူ့မှာမရှိမရှိမဲ့ပတ်စံလေးနဲ့ရွှေငါလေးတကောင်ဝယ်ထားတယ်။သူ့ငါလေးကိုနှမျောလို့လို့စုံမက်လို့လို့ဘသူ့ကိုမှကြိတ်ခွင့်မပေးဘူး။ကျွန်တော်ကတော့တော်တော်ကြိုက်တယ်ဗျာ။အခုတော့ဝတ္ထုတွေပါတယ်မရေးတော့ပါဘူး။ဟောလီဝုဒ်မှာရုပ်ရှင်သမားဖြစ်နေပြီ။အေးကျွန်တော်ကလည်းရုပ်ရှင်တို့ရုပ်ရှင်သမားတို့ဆိုရင်အလုံးမုံ။ကျွန်တော်ဖြစ်ပျက်ကိုကျွန်တော်ပင်စေးထက်တန်းကြောင်ကထွက်လာတဲ့နေရာကစပြောမယ်။ပင်စေးအထက်တန်းကြောင်ဆိုတာကပင်စေးဘယ်နီယာမယ်အင်ဝါတောင်မှာရှိတဲ့ကျောင်းတစ်ကျောင်းမှာဒီကျောင်းနာမည်ကိုခမည်းတော်လည်းကြားဘူးချင်းကြားဘူးကြမှာပါအဲ့ဒီကျောင်းကျောင်းတွေကိုတွေ့လဲတွေ့မှာပေါ့မဂဇင်းတွေထဲမှာကျောင်းညာလိုက်တာကလည်းအမေရိကန်မှာရှိတဲ့မဂဇင်းတိုင်းမှာလို့လို့သူ့ကျောင်းညာတွေကြီးပဲဟော့ရှော့ကျောင်းသားလေးတရားမြင်စီပြီးခြံစည်းရိုးကိုခုံကြောတဲ့ပုံနဲ့လေးသူ့ကျောင်းညာပုံကစာတင်ကျောင်းကျောင်းညာနဲ့မတူပဲပိုလိုရိုက်တင်တန်းကျောင်းကျောင်းညာနဲ့တူနေတယ်စာတန်ကျောင်းဆိုရင်လေဒီကျောင်းမှာအရှင်ရှိသေးပိုလိုပဲရက်နေကြသလားလို့တောင်ထင်ကြမလားမသိဘူးဒါပေမဲ့ကျွန်တော်နေခဲ့တဲ့အတွင်းမှာတော့ကျောင်းနောက်မှာပိုလိုရိုက်ဖို့မပြောနဲ့မြင်းဆိုလို့တကောင်တောင်တမီးတောင်မမြင်ခဲ့ဘူးအဲ့ဒီမြင်းစီးနေတဲ့ကောင်လေးရဲ့တပုတ်အောင်မှာ1888ခုနှစ်မှာစ၍ကျွန်တော်တို့ကျောင်းသည်လူတော်လူကောင်းများညံကောင်းသူများကိုမွေးထုတ်ပေးခဲ့သည်လို့ရေးထားတယ်ဒါပေမဲ့ကြော်ညာဆိုတာကြော်အောင်ညာတဲ့သဘောပါဒီပြင်ကျောင်းတွင်လည်းဘာမှမထူပါဘူးသူတို့ကျောင်းကထွက်တဲ့လူတော်လူကောင်းညံကောင်းသူဆိုလို့လည်းတိတ်မတွေ့ရပါဘူးအဲ့ဒီတယောက်နေရာတော့ရှိရှင်တော့ရှိမှာပေါ့လေဒါလောက်တော့ဖယ်ပြောလို့လောက်မလဲသူတို့ကျောင်းမရောက်လို့တခြားကျောင်းကိုရောက်သွားရင်လည်းတော်တဲ့သူကတော်မှာပဲအဲ့ဒီနေ့ကစနေနေ့ဇက်ဆောင်ကျောင်းနဲ့ဘောလုံးပွဲရှိတယ်ပင်စည်းကျောင်းတစ်ဝိုက်မှာတော့ဇက်ဆောင်ကျောင်းနဲ့ကန်တဲ့ဘောလုံးပွဲဟာတကယ့်ပွဲကြီးပွဲကောင်းပေါ့ပြီးတော့ပွဲကဒီနေ့အဖို့နောက်ဆုံးပွဲကွင်းပိတ်ပွဲဒီတော့ပင်စေးကျောင်းကများမနိုင်ရင်ကျောင်းကြီးဟာကိုကိုကိုတက်များသေးမလားမသိဘူးကျွန်တော်မှတ်မိသေးတယ်အဲ့ဒီနေ့ကညနေ3နာရီလောက်မှာကျွန်တော်ကတော်စင်တောင်ကုန်းပေါ်မှာရက်နေတယ်တော်စင်တောင်ကုန်းဆိုတာပြည်တွင်းစစ်တုံးကတုံးခဲ့တဲ့အမြောက်ကြီးပြထားတဲ့နေရာရဲ့ဒီဘက်ကလေးကမှုကလေးအဲ့ဒီကုန်းပေါ်ကလေးကနေစီးကြည့်ရင်နှစ်သိန်းလုံးကိုကောင်းကောင်းမြင်ရတယ်နှစ်သိန်းစလုံးကလူတွေဘောလုံးအပူယူလောက်တာတော့ဘာတို့ကိုလည်းတိတိကျကျမြင်ရတယ်။ဒါကြောင့်ကျွန်တော်ဒီကုန်းလေးပေါ်ကနေတက်ကြည့်တာ။ Green Stream ဘက်ကိုလည်းကောင်းကောင်းမမြင်ရဘူး။ဒါပေမဲ့အဲ့ဒီဘက်ကဟစ်အော်အာပေတန်နေ။အိုးအိုးကြက်ကြက်ပြောဆိုနေတဲ့နေကိုတော့ကြားနေရတယ်။မ
边西江北个阿边的家里，见到个来人，见到路江着江路，一里边买样的呀个，是说江北个罗对阿边他们家呀个，别家也没来哩，都罗一点看呀，这些的几个拉干呀来批里头，路面面看不拉哪样不，江北龙北的同志们，门口里瑞面面色色拉里么西不，但是江大瑞过的门口里瑞个可跟别人，高那么高那罗就那么低不呀。没可能不考虑无所的时间无了，就那么在乎，变些阿子，过那的外妈，干嘛理理米阿姨？一千比拉不，一千比拉不，都罗巴达，拉毛个，外户外狗奶奶，得亏亏呢，那年前，那年不离是不，得看看呢，今年叫他进来，他进来不是不？哎呀，没知道，哎，就那如，张婆龙伯的过了，谁嘛罗，没家看那拉大爷，谁嘛说了，就那如讲个。江湖级的米克米亚，见到他急的，说说来来，疲劳昂昂毛包，他外面小克里加罗顶手，他看嘛，见到那都，牛人嘛，巴斯卡西来，太空间隔离的，多加内人呢，是看奶奶爸爸表屋的，见到都过都包加多的，那看喏奶奶急的，来得瑞家来改查来查，阿哥一百元几呗，比如都过宝马来，阿杜瑞阿酷看瑞来老查来的嘞。对我这边谁他妈在哪的路上拼命的？见到对我的包家那个，肚皮个江湖级别没，是看不起不？婆婆有意思的，他老的包家啦，肚皮江湖级别，嘿嘿，伢拉都把肉嘞，都低保伢嘞，都伢瑞罗国内身边没几辈，到现在我婆家几那个江西的，见到个两大块的牛肉个变拉啦。见到个二里两单块个，一块扛上，大爷那里，白手了咯，一钢筋包。见到路江个，没把你讲呢，两单片子个不，二里那个没那把牛肉个拉给家嘞，他被没没个啥皮布看面，皮布还滴落嘞，牛肉个要着，见到个，阿个啥皮子里个米要不拉的嘛，看他吃他呗，那样嘛给他的牛肉米棒子有多几嘞，米要不拉米棒子有几下嘞，讲个咯，见到路这对白尼阿妈身边。背包个朝阳没收啦，他妈的毛个逼！变拉罗必须用石头看面，立大位，真那变毛不嘞？面孔子嘛，真那露着嘴，白羊眉，背部拉包个朝阳没的毛呗？但呢，真那露一点，没个啥没皮到位。变拉个家伙啦，阿妈个真那露着嘴，伢大傻逼真老妈变样吗？阿苦罗你嘞，那一边那吃老妈变个样嘞？一边加入个咱们讲的个岁数了，其他宝妈见到自家的老妈们表舅，多多少爷爷的，国内有大笔没记得，那我讲的苦个咯，见到大妈些啊，视频上个多很多岁呀，欧妈么，太欧妈为那啦，是啊，视频上个都贵贵比哎呀的来呢嘞，那到六月咯，再会也成的，是啊，那见到边对呀，欧妈么不，见到因边人都是个看到哪个用路是啊个骂他的哩。这个咯，真咯，弟弟卡应变人，变身江湖嘞，变要着妈妈不？哦，没你咯，弟江湖表扬没？江阿那万女个，真咯个江个特别来着，看呀，那条路江北也变嘞，弟江湖真咯变了些江西路，长老辈三五百嘛，真咯篱笆大家嘞，弟咯江阿那万女个，都弄那两对布，真咯个努力抽查嘞，阿土这边长老辈变嘛。见到米巴瑞个张吉内拉比没算那个吗？见到嘞赖拉比西亚吉内对也没嘞。大伯们见到多么特别不？但呢见到我张个特别来大伯，便是张妈第六位，三五位家的张大瑞个没家看他特别大的，都张个昂着个多多去游赛的，游赛的但昂着来多多里搞嘛嘞。亚弟个提前把垃圾耶，多多里一那边，一来的嘛见到罗也是干的表演。收买的奴隶工厂里那边，当我们马苏罗拍表干嘛嘞？离家这户呢，一来他们表完的咯。见到嘛，表面两位农民嘞，工资里就特别巴拉嘞。来一桌八肉两包，两个嘞，这把老东家、江上家见到看的嘛，都苦苦的看了下来哩。格拉欧妹，够英俊嘞，够英俊嘞嘛，太大嘞，都未来里吧，二十八大嘞边，便是讲嘛。第六，阿里的马瑞个嘞，对波拉呗，看呀，阿咪阿片，这一只，大的米瑞嘞，拉扎拉巴呗，大伯妹，阿里的马多多波嘞，今朝天表演呢，卢工那大瑞，
ပတ်သက်ရှိသားသမီးတွေဈေးစကားကြီးတဲ့ကြောင်ဖြစ်လေးလေးအလေးတမပေါ်လေးလေးလိုထင်တာပဲတကယ်ပြောတာဒါနဲ့ကျွန်တော်လည်းအမြောက်ကြီးနားမှာရဲရင်ဘောလုံးပွဲကိုလှမ်းကြည့်နေတယ်အေးလိုက်တာကလည်းမပြောပါနဲ့တော့ချမ်းရည်တဲ့ချီးရည်တဲ့ဆိုတာတော့ဒါမျိုးပဲထင်ပါတယ်ကြည့်လို့သာကြည့်နေရတယ်တိတ်လဲစိတ်မပါပါဘူးကျွန်တော်စိတ်ထဲမှာငါဒီကြောင်ကထွက်ရတော့မှာပါလားဆိုတဲ့စိတ်ပေါ်လာနှလုံးသွင်းမှုကြိုးစားကြည့်တယ်အရင်ကတော့ကျွန်တော်ကြောင်တွေကထွက်ရဲရွာတွေကထွက်လို့သာထွက်ခဲ့ရတယ်။ကိုထွက်ခဲ့တာကိုဘာမှသတိမပြုမိခဲ့ဘူး။ထွက်ဆိုလို့သာထွက်လာရတယ်။တခါတလေမှထွက်လာမှန်းတော့မသိလိုက်ဘူး။ကျွန်တော်ဒါမျိုးလည်းမဖြစ်ချင်ဘူးလေ။နေရာတစ်ခုကိုကိုကစွန့်ခွာရတော့မယ်ဆိုရင်"အော်ဒီနေရာကလေးကိုငါစွန့်ခွာသွားရတော့မှာပါလား"ဆိုတဲ့အသည့်ကလေးခံစားချက်ကလေးပေါ်ခြင်းနဲ့ဝမ်းနည်းခြင်းကိုနည်းပေါ်စိတ်မကောင်းဖြစ်ခြင်းလည်းဖြစ်ပေါ်ကိစ္စမရှိပါဘူး။ဘလို့မှခံစားချက်မရှိပဲထွက်လာတာနဲ့ဆိုင်သူကတော်သေးတာပေါ့လေကျွန်တော်ကန့်ကောင်းနေဒီကြောင်ကထွက်ရမယ်ဆိုတော့ကျွန်တော်မှလွမ်းစရာအမတ်ရစရာကလေးတခုကျွန်တော်ချက်ချင်းတရရလာတယ်မနေ့ကဒီချိန်မတိုင်ခင်အော်တိုဘားလောက်ပေါ့ကျောင်းဆောက်တင်ငန်းရှိမှာကွင်းပြင်မှာကျွန်တော်ရဲ့ရောဘတ်ရဲ့ပေါ်ရဲ့သုံးယောက်စလုံးဘောလုံးကန်နေကြတယ်နှစ်ယောက်ပေါင်းလို့တင်လို့ကောင်းပါတယ်နှစ်ယောက်စလုံးကပေါင်းလို့တင်လို့ကောင်းပါတယ်အထူးသဖြင့်ရောဘတ်ကပို့ပြီးပေါင်းလို့ကောင်းတယ်ညသာမစားခင်ကလေးမပေါ့တော်တော်မှောင်စားပြနေပြီဒါပေမဲ့ကျွန်တော်တို့တောင်ရောက်လဲဘောလုံးကန်ကောင်းကောင်းနဲ့ဆက်ကန်နေကြတယ်ကန်ရင်းနဲ့မှောင်သေးတဲ့မှောင်လာပြီမှောင်သမားတခါတလေဘောလုံးကိုယ်တောင်ကောင်းကောင်းမမြင်ရတော့ဘူးဒါပေမဲ့ကျွန်တော်တို့ဆက်ကစားမြဲကစားနေကြတယ်ဒီမှာတော့ကျွန်တော်တို့ကိုဇီဝဗေဒတင်နေစရာဖန်စီဟာစာသင်ခန်းပြတင်းပေါက်ကထွက်ကြည့်ပြီအဆောင်ပြန်ကြဖို့ပြောတယ်ခဏနေရင်ညစာခေါင်းလုံးတီးတော့မယ်မိုးချုပ်လာပြီတယ်ဒါနဲ့ကျွန်တော်တို့တုံရောက်ကစားတာကိုရက်လိုက်ကြတယ်။ဒီတော့ကျွန်တော်မှအမတ်မချင်းကိစ္စလေးတွေတသားသားလွန်စရာကိစ္စလေးတွေကိုပြန်ပြန်ပြီးတရိရလိုက်။နှုတ်ဆက်လိုက်ရတဲ့အခါစိတ်ပါလက်ပါရှိတယ်။စိတ်ထဲမှာဘာလွန်စရာမှမရှိပဲခွဲခါကနီးနှုတ်ဆက်ရတာဟာတော်တော်စိတ်ပျက်စရာကောင်းတယ်။သိပြီးဝိချိတန်းကြီးနိုင်လုံးနဲ့လောကဝေတက်တက်ဖြစ်နေတယ်။ဒါနဲ့ကျွန်တော်လည်းဒီဖြစ်ပျက်လေးတွေကိုတရိရတာနဲ့တပြိုင်တည်းဘောလုံးပွဲကိုစက်မကြည့်တော့ပဲသမိုင်းစရာစပင်ဇာအိမ်ဘက်ကိုပြေးလာခဲ့တယ်။ဆီယာစပင်ဇာကကျောင်းပဒဝန်ထဲမှာမနေဘူး။အပြင်ဘက်အန်တိုနီဝန်လေးမှာနေတယ်။ဆီယာအိမ်ဝင်းပေါ်ဝါအထိကျွန်တော်ပြေးလာခဲ့တယ်။အနာရောက်တော့မှအမောဖြေရတယ်။ကျွန်တော်ကတက်လုံတိတ်ကောင်းနေကောင်းမဟုတ်ဘူး။ဖဲကောင်းမှမလဲ။ကျွန်တော်ကဆက်လိုက်တော့တာကိုအဖေတို့မိတို့ကကျွန်တော်ဆက်လိုက်ပြက်အောင်လှုပ်ကြပါသေးရဲ့။ဒါပေမဲ့မပြက်ပါဘူး။နောက်တစ်ချက်ကကျွန်တော်ဟာမနေ့ကတည်းက6လမခွဲလောက်ပို့ပြီးအရက်ထွက်လာတယ်။ဆက်လိုက်တော့တဲ့အတွက်ကျွန်တော်မှ TV လိုလိုပါလိုလိုဖြစ်တယ်။အမလီသွေးစရာတက်မှန်ရရနဲ့လှုပ်လိုက်ရတာဖက်ဖက်ကိုမောနေတာပဲတော်ပါသေးရဲ့။ဘာမှကိုမတွေ့ရတော့ဘူး။ကျောင်းပတဝန်းဝေးကမှတက်အောင်လောက်အမောဖြစ်ပြီးလမ်းတိုင်းကျွန်တော်ပြေးလာခဲ့တယ်။အေးလိုက်တာကလည်းမပြောပါနဲ့တော့။ဘာဖြစ်လို့ဒီလောက်အေးတကြီးပြေးနေရတာလဲဆိုတော့ကျွန်တော်မသိဘူး။စိတ်ထဲမှာပြေးချင်ရှိရတဲ့ကိုပြေးလာခဲ့တာပဲလမ်းတစ်ဖက်ကိုဖြတ်ကူးလိုက်တော့ကျွန်တော်စိတ်ထဲမှာကျွန်တော်ဟာပျောက်သွားမလားလို့ထင်လိုက်ရတယ်။မောင်ကလည်းမောင်အေးကလည်းအေးတော့ကျွန်တော်ဟာလောကကြီးထဲကပျောက်သွားမလားလို့တောင်စိတ်ထဲမှာထင်လိုက်မိတယ်။ဆရာရင်ရောက်တော့ကျွန်တော်တကားခေါင်းလုံးကိုခတ်တင်းတင်းလေးဖိလိုက်တယ်။ကျွန်တော်တကူလုံးလဲအေးခဲမတက်အေးဆက်နေပြီလေ။နေရက်တွေကလည်းထုံချင်ပြီးလက်ချောင်းလေးတွေဆိုတာလည်းတောင့်တင်နေပြီ။ကောင်းကောင်းတော့ကွေးလို့မရကျင်တော့ဘူး။ကဲပါဗျာ။တကားမြ мян ခွင့်ပေးကြသမှလို့ကျွန်တော်စိတ်ထဲကလှမ်းအောင်မိတယ်နောက်ဆုံးတော့ဆရာကတော့ထွက်လာတယ်သူတို့အိမ်မှာအိမ်ပေါ်တော့ဘာလို့မရှိဘူးလေဧည့်သည်ဧည့်ဆောင်လာလို့တကားခွင့်ပေးရင်လေသူတို့ကိုယ်တိုင်ခွင့်ပေးကြတာကြီးပဲအိမ်ပေါ်မရှိတာနဲ့မပြောနဲ့သူတို့မှကြွယ်ဝူးကြွယ်ဝါလည်းမဟုတ်ပဲဟုတ်ဟဲ့ဟိုတင်လာပေါ်မှာပေါ်လာသေးတကောလာလာအပြင်မှာအီလာရောပေါ်လို့ကျွန်တော်ကိုလှမ်းခေါ်တယ်ဆရာကတော်ဟာကျွန်တော်ကိုတွေ့ရတော့ဝမ်းသာနေတယ်။ဆရာကတော်ကကျွန်တော်ကိုချစ်တာ哦။အေးလေဒါကကျွန်တော်အထင်ပေါ်ကျွန်တော်လည်းအိမ်ထဲကိုခတ်တုတ်တုတ်ဝင်လိုက်တယ်။ဆရာကတော်နေကောင်းတယ်မို့လား။ဆရာကနေကောင်းတယ်လို့ကျွန်တော်ကမေးလိုက်တယ်။လာလာနေအင်ကြီးကိုငါချုပ်ပေးလို့ပြောတယ်။ဆရာကတော်ကဆရာနေကောင်းရဲ့လားလို့ကျွန်တော်အမေကိုကြားဟန်မတူဘူး။ဟုတ်သားပဲ။ဆရာကတော်ကနင်းနေနားလေးတာကိုဖယ်ကြမလဲ။အင်းရှိဝင်ကအင်းကြီးချိတ်တဲ့အခန်းကလေးထဲမှာကျွန်တော်ကိုအင်းကြီးကိုတွားချိတ်တယ်ကျွန်တော်ကခေါင်းပေါ်မှာတင်နေတဲ့
ne wu li rigo lene ta cha lai de. Chano ga kru ka lo kore temo ta sabin tutu li ta ro. Pero ma gang bhi dem shi la wu. Tu cha on so bhi chano ga li dan cha chene siya garo ni gang nem ho la. Tu ga ta ka u piang pa yin. Piang gang na ma cha di wu kwe. Me ya pa lo le. Tu mi bong a dam yu be. Chano chang to khan ya ra go siya pya pya lo ti ni ya po myo be. Gang ma re. Siya go tu kwe kwe ni rong me la. Aku ro piang toa ba bhi kwe. Me yu chi ya ra. Pye ke me siya si toa la au. Akane ma shi li ye. Siya akane ga ta ka pwene re. Da bhe me chano dam bhi wim toa ba u. Yin chi tamu ane ne ta ka khao la de. Chano wim toa ro siya ga. Ti yi thang gong ji po ma so so ga chano pyo re. Na ba chu sang ji u. Chong lu. Chano ga ta ka khao la de. Padu le hi. Ho rin la. La la. Lo lan kho re. Siya ha. A dan bhe ma le li dan kha cha jay be. Akane wim toa ro. Ngala mi ra ma bhi tene lu. Chano ba da tene lai mi de. Siya ga atan lan te la zin. Magazine ko pha lo. Tu bhe pa pa le ma le. Si bhe le nui si lo ni. Si bhe rui bian jay lu. Akan ta lan lo le. Bhe pre yo si na ni. Ta thang thang tha ni de. Chano ha ni ma kao ne lu go. Tek shang wui le mi chi do le. Siya na gu la ya ra to to sing yi toa de. Po bhi si bhe siya kao na ga. Siya ha hao na ni de. Ye cho wui yong ji go wui tha de. Wui yong ji ga le. To to hao ni bhi. Tu mui ka ta rong ga wui la re wui yong la miya raong ao miya re. Chano ga le dam yu. Ata ji ji lu re. Nya e. En ji ji re ne. Ye cho gan wui te wui yong ji re go wui ta go miye. Sae te ma dam yu ji be. Te ma chai chi mu. Wui yong en ji go jin pa ha ta ro. Tu ru ye na yu re. Jin gong yu re ga a piang piang po lo. Bi ro che rao do pao na do ha le. Pa lu yu cha ni ya be. Ye cho zi do. Pien le kan sa na ro ma. Apo ji pa ji re, ji cho wu yong ji re wu ta go chano miyong bu re. Palo ma ji me kao mu. Chirao dwe pao nan dwe ka piu yo yo. Amwen miyong no paro le me shibu, piang cho cho ye. Ni kao ye lea siya. Siya pi lai te sa ya ba re. Pa pi lo pi ya ra le, chano lal na no sa ma bo siya. Na da lu, chang piang pwen ye chano ru chang go piang la ma mao do re adwa. Tu si go la bi, no sa po sa gali te sa, chano si yi ta ra u. Thang kwa so bi, gade mo ma da thang mo len yu to biare. Chano ga wun thang yin. Siya tok gui bantan ni di le siya. Tim kong di u kwa, kong ni su yin be di lu nim le kwa. Siya wun koma po lo siya ga biare. Siya ga tu za ga go tu da bo za bi ye ni de. Biro ma go go jo za bi. Ma la yin ne. Po long buye ma toa u la. Buye ga ro buye ji buye ga mwe kwa. Toa ba re siya. Chano ku erika ni lage ra. Chano le lantai te ne nile ga ma New York a piang la ra siya. Ema li piya tu kari nga le sing mishi lai da. Chao song ji po tatai ni ya da lo be. Khana cha ro siya ga miena di toa re. Siya ha di lo be. Siya siya go tachha lao da piyo bi miena piang di toa da ra ji be. Mi tu chan go piang ma la ra u po. Ho te siya. Ma la ra u lo si gu re. Siya ha ba ma ma piyo be gao te nye nye lo ni re. Saka piyo yin, chino siya lao gong li tanyin yin lo tate lu miyo go, chino di yang ma ma dui bu di bu. Papi lo di lao tao gong tanyin yin lo ya tale su ra ro, chino le ma piyo da bu. Dike be li li nane sin zan ni ya lu la. Ta ma mho ko gong ne, ko ping go rao kwe cha ma ti da la ao, shio lo a lo ne du mu la. Pa chang lo rao ma piyo da dao. Me chao ji ne toa di re mo la, tu ga pa piyo lai tale. Tui ba re siya. Nanai lao cha ba re, pa piyo lai dle. Bawa su ra gaza wae jine du re. Gaza wae mao me gaza ye, tu si gyan nene anyi gaza ya me. Sa di pien chanau wu song ma ra bo siya. Di pien o tu ru tri tri pa ma piyo u. Bawa su ra gaza wae jine du re su ra ji be, piyo ni dara ba be. Hau da be, tegero bawa su ra gaza wae ji be nga da be. Di gaza wae ji ma tu si gyan nene du gaza ya be le me. Hau ba re siya. La bia mi. Chano siya ka le bawa su ra gaza wae be de. Pa gaza wae le. Ko ba ka na ya ang gong gong gaza na ne ludo re ji shi no ho da bo. Bawa su ra gaza wae ji bo. Da be me ko ba ka lu nye lu jo re ji shi ne no. Di gaza wae ji ka pa lo ma le. Siong ni de gaza wae ji be. Ala ka wae ji. Siya ji ka me mi ba re si ko sa ye o ma de la. Da ne la ni cha ye no ji me lu bio ba re siya. Me nga yo. Me ke sa ne pa ta lo ingo sa ye bi bi la. Mi yi ro siya.
ဘုဒ္ဓဦးနေညာအိမ်ပြန်ရောက်တော့မှပဲအကျိုးကြောင့်ပြောပြတော့မယ်မိမိပြတွေကဘာပြောမယ်ထင်သလဲသူတို့ကတော့ကျွန်တော်ဆူကြမှာပေါ့ဆရာကျွန်တော်ကြောင်းပြောင်းတာ၄ချောင်းတော့ရှိနေပြီဆိုတော့ကျွန်တော်စိတ်ဆိုးကြမှာပေါ့ကျွန်တော်ခေါင်းရမ်းခဲ့တယ်အခုလေခေါင်းကိုတွတ်တွတ်ခေါင်းရမ်းလိုက်မိတယ်ကျွန်တော်စကားပြောရင်ကို့လူဆိုတဲ့စကားကိုကို့ဘာသာကိုမကြခဏတုံးတတဲ့ကျွန်တော်ကဘောဟာရာမကြွရလဲပါတယ်တခါတလေမှကျွန်တော်ဟာကျွန်တော်အသက်ထက်ငယ်နေပုံပေါက်နေလို့လဲပါတယ်အဲ့ဒီတုန်းကကျွန်တော်က16နှစ်အခုဆိုရင်တော့18နှစ်ဒါပေမဲ့ကျွန်တော်ဟာ73နှစ်သားလီတုံးဝကလိုပဲရေစရာတော့ကောင်းနေကျွန်တော်ကြည့်လိုက်တော့အရက်က6ပြီနှစ်လမှာခေါင်းကလည်းတကောင်းလုံးဖြူခွင်းနေပြီတကယ်ပြောတာကျွန်တော်ခေါင်းရဲ့ပဲပဲချမ်းမှာဆိုရင်စပယ်ဖြူတွေတန်းချီပြီးတောင်ရှိလိမ့်မယ်ထင်တယ်ခေါင်းတစ်ချက်ဖြူတာဟာအခုမှမဟုတ်ဘူးကျွန်တော်ငငယ်လေးကတည်းကဖြူတာဒါတော့မှတခါတလေမှကျွန်တော်ဟာ12နှစ်သားလီတယောက်လိုနေတုံးထိုင်တုံးမယ်ကျွန်တော်ဖေကပြောတယ်တစ်စိတ်တစ်ပိုင်းတော့မှန်ပါလိမ့်မယ်ဒါပေမဲ့အကုန်လုံးတော့မမှန်ပါဘူးခမခတ်တာကလူတွေဟာသူတို့ပြောဆိုတာအကုန်မှန်တယ်လို့ကြီးထင်နေကြတယ်။ကိုယ်တန်းနဲ့လိုက်အောင်နေလို့လေလူတွေကပြောကြပဲမယ်။ကျွန်တော်သူတို့စကားကိုအရေးလုံးမနေနိုင်ဘူး။အေးတခုတော့ရှိရဲ့။သူတို့ပြောဖက်များလာတော့နင်းနေနိုင်ကြီးတယ်။တခါတလေတော့လေကျွန်တော်လူကြီးလို့ကောင်းကောင်းမွန်နေပါတယ်။ဒါပေမဲ့ဒါကြတော့သူတို့ကအတိမတ်မပြူကြဘူးခမ။မသိတယ်လို့လုံနေကြတယ်။လူတွေဟာကောင်းတာလုပ်ပြီးဆိုရင်လေတိတ်မသိကြအောင်ဆောင်နေကြတယ်။အတိမတ်မပြုတင်ကြရဘူးဆရာကခေါင်းလေးတင်းငိမ့်လုံနေတယ်သူ့လက်ကနှာခေါင်းစီရောက်နေတယ်ကျွန်တော်ထင်တာကတော့နှာခေါင်းလေးတတို့လောက်တွ့နေတယ်ထင်တာပဲဒါပေမဲ့မဟုတ်ဘူးခမညနှာခေါင်းကိုနှိုင်နေတာအခန်းထဲမှာကိုရပဲတယောက်တည်းရှိနေတော့ဒီလိုလောက်တာဟာအရေးမကြီးလို့လဲထင်ပုံရပါတယ်ဟုတ်ပါတယ်ကျွန်တော်ကလည်းအရေးမကြီးပါဘူးသို့တော့ကိုရှိမှနှာခေါင်းနှိုင်နေတာကိုမြင်တော့နည်းနည်းယုံတော့ပေါ့ခမညเจ้าဆရာကြီးနဲ့လာတွေ့တော့မင်းဖေရောမေရောနှစ်ယောက်စလုံးငါတွေးလိုက်ရပါတယ်တော်တော်အထက်တန်းကြတဲ့ပုံကိုယ်တွေပဲဟုတ်ကဲ့သူကတော့အထက်တန်းကြတဲ့ကျွန်တော်ကတော့အဲ့ဒီစကားလုံးကိုတော်တော်မုန်းနေအယံမုန်းနေလောကစကားလိုတောင်ထင်တယ်လေအဲ့ဒီစကားလုံးကိုကြားရတိုင်းကျွန်တော်စိတ်ထဲမှာတမျိုးကြီးပဲဒီမှာတော့ဆရာဟာကျွန်တော်ကိုတခုခုပြောတော့မယ့်ပုံနဲ့ကိုယ်မှတ်လိုက်တယ်အမှန်တော့တမင်လှန့်ချီပေးလိုက်တာပါဆရာဟာသူ့အနာမှာရှိတဲ့တက်လန်ဒိလာစင်မဂဇင်းကိုကျွန်တော်ပေးအရာပေါ်ကလှမ်းပြလိုက်တယ်။ဒါပေမဲ့ဂရေမုံမရောက်ဘူးခမ။နှစ်လမ်းမလောက်လွဲသွားပြီးဂရေအောက်ကိုကြာသွားတယ်။ကျွန်တော်ကထိုင်ရာကနေထားောက်ပြီးဂရေမုံကိုတင်ထားပေးလိုက်တယ်။ကျွန်တော်အခန်းထဲကထွက်ပြေးခြင်းနဲ့ကျွန်တော်ကိုဩဝါဒတွေအရှိကြီးပေးတော့မယ်ဆိုတာကျွန်တော်သိလိုက်ပြီလေ။ဆရာပြောတဲ့စကားတွေအဆုံးမတွေနဲ့ပတ်သက်လို့ကျွန်တော်ဘာမှမပြောလိုပါဘူး။ဒါပေမဲ့လေရှိတာရဲ့အခန်းထဲကပေးပြုတ်စီနံကြီးထောင်းထောင်းထနေရရဲ့ကိုတော့ကျွန်တော်မခံနိုင်ဘူးလေပြီးတော့ညဝိအင်ကြီးလိုလိုရေချိုးပြီးဝတ်တဲ့ဝေယုံကြီးလိုလိုအင်ကြီးမျိုးနဲ့ကိုရွက်ကာရဖြစ်နေတာကိုလည်းကျွန်တော်မကြည့်ချင်ဘူးကျွန်တော်ထင်တဲ့အတိုင်းပဲလာပါပြီခမဩဝါဒရှိကြီးဘလို့ဖြစ်တာလဲကွာဒီဘက်ဆောင်ဝဲပါမင်းဘယ်နှပါသာဖြေရလဲဆရာလေတန်းကခါတိုင်းလိုချူချူတာတာတော့မဟုတ်ဘူးခမနည်းနည်းတင်းနေရလို့ထင်တယ်ငါဘာသာပါဆရာငါဘာသာမှာဘယ်နှဘာသာကြတဲ့လဲကျွန်တော်ကဂရင်ပေါ်မှာနေရာရွှေ့ထိုင်လိုက်တယ်ဒီလောက်မှကြောက်တဲ့ဂရင်ကိုကျွန်တော်ဖြင့်ဒီတစ်ခါပဲတွေ့ဘူးသေးတယ်လို့ထင်တယ်လေးဘာသာကြပါတယ်ဆရာအင်္ဂလိပ်စာကတော့လွတ်လွတ်ကျွတ်ကျွတ်ကြီးအောင်ပါတယ်ဆရာကျွန်ုပ်သာလော်ရန်ဒဲတို့ဘာလို့သာဆိုရင်ဟာရီကိုတော့ကျွန်တော်အကုန်ရပါတယ်ဆရာဝင်ရံအကြောင်းမှနေကြတဲ့ကဒါရီအားလုံးကိုကျွန်တော်အလွတ်ရခဲ့တာပါတခါတလေမှာစာရေးစာကုန်လေ့ကျင့်ရတာကလည်းလို့အင်္ဂလိပ်စာမှာကျွန်တော်ဒီလောက်မကြိုးစားလိုက်အောင်ဆရာဆရာကကျွန်တော်ပြောတာတွေကိုနားမထောင်ဘူးဆရာဟာဒီလိုပဲလူတစ်ယောက်ပြောရင်သူ့တွေးချင်အောင်တွေးနေတယ်သူများပြောနေတဲ့စကားတွေသူ့နားထဲရောက်ချင်မှလည်းရောက်တာမင်းကိုငါသမိုင်းမှာအကြပေးလိုက်တယ်မင်းကသမိုင်းကိုတလုံးမှမသိဘူးဟုတ်ပါတယ်ဆရာတလုံးဆိုတလုံးမှမသိဘူးဆရာကထပ်ပြောတယ်ကျွန်တော်စိတ်ထဲမှာလည်းတော်တော်ခံပြင်းသွားတယ်ဘယ်နဲ့ဗျာဟုတ်ပါတယ်လို့ကိုကဝင်ခံပြီးရမှာနင်းခံပြီးထက်ခါတက်လဲလဲပြောနေတယ်ဆိုတော့အောက်နာပေါ့ဆရာကတော့ဒုတိယချိန်တွင်မကဘူးဗျနောက်တစ်ချိန်ထပ်ပြောလိုက်သေးတယ်တလုံးဆိုတလုံးမှမသိဘူးစာသင်တန်းတပတ်လုံးမှလည်းတမိုင်းဆောက်ကိုဖွင့်အောင်ချိမှကြည့်ရလားမသိဘူးစာအုပ်ကိုကောက်မှကန်ရလားမှန်မှန်ပြောစမ်းနှစ်ခါလောက်တော့ဟိုလန်ဒီလန်လှမ်းဦးပါတယ်ဆရာကျွန်တော်ကလည်းအလိုက်ထိုင်ပြောရတာပေါ့
เสียก็ตู้ทำไมบาดายส่วนเนาะไอ้ยันจะมุทาเลยดีรอตู้ใส่จีเนาะทายไล่ดอเพียวยาราบอลีบ้าแล้วจีเดาล่ะตัวโตเข้าใจกันไหมตัวฮ้อโหบีโรบ้าว่าพายด้วยบ่หมอมามีก็สายเฉยเลยตัวอยู่จีเนถ้าก็รอจะน่าหูตัดแต่ไม่ช่างไปทำไปทำไปไม่ไม่จะไหนเลยถ้าตัวบีบีโรบ้าก็มีก็สายกูยูเบียราบอยูเบียบีอกของจีโรมาจอนี่เลยตู้ไอ้ยาบอมาจะนอเปลี่ยนทายนี่เลยเสียกูนึกสักกูลามีรามาบีเลยมาเกี่ยวเสียกูนึกสักเช่นไงก็เป็นอะไรซะเสียฮะจะนอพี่สาวกูตีกังกันดูไม่เยี่ยดีกันเลยเดอีเจลุ่มยูเรจังกูนึกว่ามาเลี้ยนี่ก็สบายดีเจมาเนี่ยนี่ที่ติงเงเรไอ้เจลุ่มดีแล้วที่จะติงเงรักว่าอะคุโรเมงาไม่พี่มันเนี่ยไม่พี่เป็นแม่ไปมาต้องไม่พี่อปูอาซีนี่แน่ตัวพี่เลยมีเรื่องอะไรน่าท้องพับยาอย่างมั้งล่ะนี่ภาษาเสียยาวอะไรตาเป็นไม่มีอาบุคมยาเสียก็พับยาเลยเสียทำมาเมียหาดีเลยตัวเราเชื่อมีส่วนไปร้องมาตัวดาลุมยาวเล่าบุลอยามาเพื่อนไหนมาเลยจันโอเล่ทันบีตัวพับยาเราน่าท้องนี่อะไรบ่เสียก็จันโอโก้แต่แต่เช่นพ่อเนี่ยเลยอีเจลุมยามาดีแอฟริกาเมียไปหน่วยนิทัยเลียชีตเพียชีฮาก็เกิดจากมีหน่วยสูตรสูบพี่ดีแอฟริกาใต้ดีกบ้าเชียงแปดด้วยอจีโซปัทวีใต้จีจะได้พี่บาดีจันโอยี่ที่อายดาโกจันโอกาทายมีน่าทางนี้อะไรเสียกาจันโอติดขาจานี้อะไรมีมีดอจังมีจังอีเจลุมีมีดีจันโอรู้อัตราเสียงจ้าเสียกาวมาดีอีเจลุมีดีอัลลังมีกูยาตุนี่ปังมีจ้าจ้าดีที่ปกติจะมีเสียมีดมีบุสิ่งแม้ท้าที่กูเลยคิดที่เป็นยาได้ปัญญาสุจริตเสียบาดีทบไปเฮดีดีนั่นเสยยาจูได้ปัญญาโกสังขารเสียบาดีเสียกาสับพัดเอาอย่าลับีจันโออภิสายอย่าโกเอาชาทาไลเดจันโอเสียอมงดลุลุพิลาเดเมย์มหาสาธิสากุงกาดีเจส่งตัวเรกาโลขลังลองเบียวเดแต่เมย์เอาส่งมางาโกเล็กเดมีซาดาจาวป้าไลดีเรกาโลเล่ลองไลดีเดลูจีเรโกลองนับยานามีฉันเอาตะเกียบขันยังไงอภูจีก็ตะเกียบจีจ้าเลยดีแล้วไอ้เว้ยอภูจีด้วยดีแล้วจีจ้าเลยไม่รู้ฉันเอาเนเน่มาไม่ใช่ไหมวะหอบอะไรเสียฉันเอาไม่มีอะไรตัวก็เชี่ยวพับยานี่มาสู้โลกไอ้ซาบยามไม่มีเบลล่าอะไรถ้าเป็นแม่ไม่อยากพูดคำยัยเบลล์พ่อตัวโลตัวปุ่นยันยันอภูจีตัวก็อาจารย์ทวีฉันเอาสาวพับยาเลยเสียคำยัยไอ้เจ้าลุงมีมีเนี่ยปัตตาอยู่ฉันเอาที่บีทำยาพี่บาร์เลยเสียอีปูชาจำยาดีเสียวินซาเสียกางโดเล่เชี่ยวอีเจลุมิโรจังมาพามาเสียวินซาเวกางดีหูมาเทมาจันโอดีอังกฤษสามาอปาจำบาตาอาลังโกจ้าชงอภิเกดีอัตราจันโอโกเสียสมเวชาลีนชาในมาดีเสียอีเดเบฮูรินกาฟีเสียฮะจันโอพิซาเอโกชาบีจันโอโกไซจินีเรคมยาจันโอพิลาโกพับยาเรอัตราเสียโกจันโอเนเนลีมามาเจนาโกจันโอตาเสียสวยพับยามาโมบุอะคูโรมฮอบูบยาจันโอขอบีเชี่ยมาเรนจังดองทาน้าท่องใครมีพับยาบีเหล่าเนจันโอการอจันโอโกสังเวชัยเลตูจีจีนันนาชาบาจิโซบีเสดนาเนยีไลทาสังเวชัยเลตัวงามาอะพิชิตลางาเดเบไม่ชิบาอุเซียแม่มาเรนสิทธิ์เทมารอจันโอเดเบลูรามข้อใจจันโอขมยาจันโอพีลาวพับบีตูกระเดนบอแลมพีเดนไลเดดีเด็กเขามาเลยสายอยู่ดีก็เคยมองยามลาวเจ้ามีบอกว่าจ้าตัวเลยตอนนี้จันโอ้ก็ไปเก้าปีเคยบอกว่าชีเดอจันโอ้ได้แล้วสิมาเคยจีบบอกว่าเดินไล่เดนั่นมีเนี่ยเด็กเขาแล้วทีลูเล่าปีนี้อะไรก็จันโอ้สิ่งนี้ลาบีบะไม่น่างานนี้ยาวอย่างนี้พาลงมาเลยเด็กเสียก็มันไม่เบื่อพาลูไปพี่พี่จันโอ้ก็สาวไปใช้อะไรจ้ะสิ่งก็มองน้องไม่ยาวตอนนี้จันโอ้ก็เสียก็จีเจโนฮามะเลยมูมะเลยมาโมอะตวยน่องชาเรอะจองบาญาซะติเพียงเปียวปะเรปีรอเจโนฮาตุเนียยาวลุชิยดีโลเบล้อมมาเพ็ดเดอะจองเสียซอราซีกันติจายามาเพ็ดเดอะจองดาโกลูรีกานามะเลยไนเนอะจองซะติเพียงชอบเพียนาบอเปียตอตอรอเยเสียกาวเนเจโนดีโลตูเนสกาเปียวเนโลดาเปียวยาเรสึกกาโรตะชาโอยองเนเดคะมะเจโนนิวยอร์กมาเนเกรองกาเมื่อจากนั้นยาวผู้ลูมิวเล่ปั้นเจนจิโกตัวตรียาเลยเข้าใจอะคูตะเขาจะน้องเอ็มยันยาวเย่ปั้นเ
班长级的个西干格里嘛，西对肯定要没。干内嘛，西肯定因白格里对白个短的加巴嘞。第二要个穿个今年包拉比，白格里对个雷神用的巴罗罗，大部家里没路对米的。他们后来在查过，变大将马白路，一对养牛米的。找找找，三年了，西安的这个表演，这边人家听马白，见到谁哈？白格里对是个养牛的，谁是阿来搞的？白刘白皮皮，狗是阿的养的，自家表演了输了，对身上没的阿呗。不是的，对阿表来路下来，马多来讲莫不理。是阿个嘞，都没见阿瑞个，这是没你倒霉。没事的嘛，白刘你来输了咯，我提前的挂了，是阿个没的。见到我讲个特别的，给啥表来了是啊？都因白好浪子帮你咯，都因几个衰逼碰壁进来的哩。阿婆今年先把个男友揪住接的呢。先把好浪子骗你咯，记录么讲了无边。我听到忽然讲呢，阿个人讲侬个嘞，没第六位六开马位，你个马位六天呢？阿个人讲个咯，第六么不是啊？见到三五位家路江头开下来么包，见到古人个门内进路出开来吧，阿边路出哪个来嘞？表演侬学几遍是啊？这两个开小小月，这江女是阿个见到变表么表节目，表演嘞都拿来来么么个？这个咯，都可以查来摸不？真咯，一个人讲话出来嘞，这个讲一个，二个讲个，不可在那里面乱乱出来个啦。这查怕讲么摸不？我爸妈讲些几岁，对黑汉面嘞，对一般人家嘞，阿哥平时讲起黑汉面嘞，说那个怕么好对？一个人讲起呢，啥来人？这里可啥子老百姓们？我爸妈真能个女的嘛，所以米巴里个，都罗大米瑞个。江上嘛，拉对家嘞，西亚几个拉来米巴来个，来算弄啥的？闽南个冰球你阿呗？我爸妈江南米巴个，未接着奶奶提个，拽不拽回来个？所以一夜里有对路的，深深夜夜，暖暖爸爸来个，所以喏，未接着你老伯弄啥的？大人们见到人呢嘛，得看面呢，但呢见到阿克人阿出来呀啦，得查爬江门口不？西亚个，闹车见到我爬瑞美女也没丢，见到嘞拿下那位。阿个人讲是阿姐讲过，阿最后那米嘞，看咩？讲个出来啦，没咩事故啦，晓得晓得不是啊？他们咪对着两米下拉包，闹着没表达不是啊？阿苦老老在咯，讲个出来路嘞，见到嘛帮忙没提开包，阿苦讲嘛没尼阿老孙咯，应付别人啵？见到保证你嘛应变不落是啊？见到路没米白是的啦，没弄一转没没收银啦。所以呢，所以没了不是啊？大妹妹对起，所以涨价了嘞，没皮包是啊？咦，阿苦，没所以的妹妹，那家了没？所以在哪里买的呗？阿弟罗，那家多呗？这那个都表的自家这个哪大厂里来？哪来来么物？我这边立马报，立马马报告，我这趟里面了过年节嘛嘞，好吧嘞，都个过年节嘞，都是在那个这那里家吧嘞？大妹妹都帮忙么过年来么？白马姑娘奶妈不来，今朝那时哈，当晚要送那娘为要走路，差哪里了？好吧的是啊，是啊，是那个今朝用嘴巴的，哩哩哩喳巴的。哎呀，宝哥，今朝太阳来的，那车三米的老道没看见那个路耶，那三米的老石台尼亚的地里没听呢。今朝多少没是啊？阿个咋用的嘛？今朝不是对，等你也是的嘞。是啊哈，今朝红毛这边，三米高的模样呢，看着年年老的嘞。真的嘞，都这些没搞毛。大妹妹，真的听他们谈的路没撇得有嘞。真的嘛，等一下时间就去的嘞。比如都别是的哥哥，隔离没得来，澳洲路告别你男朋友嘞，没老去么？也就为用机，颇有排烟的你大哥嘞，没去节目。都看那个，别别有钱的哥嘞，没看见喽。这都这么的事啊？真的这地老了，什么不玩呢？而且真的，阿太了都撇到嘛吧？这边路里的地路呗。阿克克瑞有撇脚皮，阿前天闹来，阿太里奥撇到家了吧喂？大佬，我来没得不？第六位是微微先生，漂亮没有？真闹一样猛呢。好吧的是啊，第六位撇到家了吧喂？真闹这第两么不管呢？没到给巧克力布布里这块了，到多棒了？没事啊，哥哥。多危险啊！这都怎么的？阿克咋用嘛？真闹阿克咋不是对？等一下是第六吧？比如真闹弄啥的？是啊个真的和宋妈偶尔来比的真的是啊这什么高毛对吧是啊这么一类给我塞吧是啊给多比了这边
စရာအခန်းတကားကိုကြောပြီးပိတ်ပစ်ခဲ့ပြီးအေဂန်ဘက်ကိုရှောက်လာခဲ့တယ်။စရာကျွန်တော်ကိုလှမ်းအောင်ပြောတယ်။ဒါပေမဲ့ကျွန်တော်ကောင်းကောင်းမသေးခွေလိုက်ဘူး။ငါတပည့်ကံကောင်းပါစေကွာလို့ပြောလိုက်တယ်ထင်တာပဲ။ကျွန်တော်ကတော့သူများအတွက်ဒီလိုဘယ်တော့မှပြောလို့မရှိဘူး။ကံကောင်းပါစေလို့ဘယ်တော့မှမပြောဘူး။ကိုကံမကောင်းအကြောင်းမလားဖြစ်နေချိန်မှာဒီစကားဟာတော်တော်နားခဖို့ကောင်းတဲ့စကားပဲ။